AI နည်းပညာတွေတိုးတက်လာတာနဲ့အမျှဗီဒီယိုတစ်ပုဒ်ဖန်တီးဖို့အတွက်ခေါင်းစဉ် idea လောက်ပဲရှိုံနဲ့ AI ကိုဗီဒီယိုတစ်ခုလုံးအစအဆုံးဖန်တီးခိုင်းနိုင်ပါပြီ။ဒီနေ့ဗီဒီယိုမှာတော့ YouTube Short နဲ့ TikTok တို့မှာဗီဒီယိုတင်ပြီးပတ်စံရှာဖို့ AI နဲ့ဗီဒီယိုတစ်ပုဒ်လုံးဖန်တီးလို့ရတဲ့နည်းလမ်းလေးတစ်ခုကိုပြပြပေးတော့ပါမယ်။ဒီတော့ကျွန်တော်တို့ Chrome browser ကိုဖွင့်ရပါမယ်။ဖုန်းနဲ့အသုံးပြုမဲ့သူတွေကလည်း Chrome browser မှာ desktop site ကိုအမှန်ချစ်ထားပြီးတော့ကျွန်တော်ပြထားတဲ့အတိုင်းလိုက်လုပ်လို့ရပါတယ်။ browser ရဲ့ search bar မှာကျွန်တော်အခုရပြထားတဲ့ flicky.ai ဆိုတာလေးရတယ်ပါ website လေးတွေရောက်ပြီဆိုရင်တော့ start for free ကို channel လေးပါဒီ website လေးကအကောင့်ဝင်ပြီးအသုံးပြုရမှာဖြစ်ပါတယ် Gmail နဲ့လည်း login ဝင်လို့ရလို့ Facebook နဲ့လည်း login ဝင်လို့ရပါတယ်ကိုယ်အဆင်ပြေရနည်းနဲ့ login ဝင်လို့ရပါတယ်ကျွန်တော်ကတော့ Google နဲ့ login ဝင်မှာဖြစ်တဲ့အတွက် continue with Google နှိပ်လိုက်ပါမယ်ဒါဆိုရင်တော့ Flicky AI ကိုအသုံးပြုဖို့အတွက်အကောင့်ဝင်တာပြီးသွားပါပြီဒီမှာတက်လာတဲ့ box လေးကိုကျွန်တော်တို့အမှားလေးနှိပ်ပေးလိုက်ပါမယ်ဗီဒီယိုလေးစပြီးဖန်တီးဖို့အတွက်အပေါ်ထောက်က new file ဆိုတာလေးကိုနှိပ်လိုက်ပါနောက်ခွင့်နေရာမှာကျွန်တော်တို့ဖန်တီးခြင်းတဲ့ဘာသာစကားကိုရွေးရပါမယ်ဒီနေရာမှာ Burmese ကျွန်တော်မြန်မာစာလေးပါပါတယ်ကျွန်တော်တို့အင်္ဂလိပ်လိုပဲထားပါမယ်အင်္ဂလိပ်မှာကျွန်တော်တို့က United States ပဲကျွန်တော်ထားပါမယ် United States file နေရာမှာကိုဖန်တီးခြင်းတဲ့ဗီဒီယိုရဲ့နာမည်ကိုပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့နမူနာပြမှာဖြစ်တဲ့အတွက်လောလောဆယ် AI ဗီဒီယိုလို့ပဲရေးထားလိုက်ပါမယ်ဒီ aspect ratio နေရာမှာကျွန်တော်တို့က YouTube Short နဲ့ TikTok အတွက် fan မှာဖြစ်တဲ့အတွက် portrait 9 ratio 60ကိုပဲယူထားပါမယ်တက်ဝိတ်နေရာမှာတော့ကျွန်တော် idea ပဲထားမယ်ပြီးရင်တော့ကျွန်တော်တို့ submit ကိုနှိပ်မယ်ဗီဒီယိုလေးစပြီး fan ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ် So please subscribe whatever ဒီ idea prompt ပေါက်ထဲမှာတော့ကိုဖန်တီးခြင်းတဲ့ဗီဒီယိုအကြောင်းအရာကိုရေးပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ကမ္ဘာပေါ်မှာအလှဆုံးနိုင်ငံ9နိုင်ငံကိုဗီဒီယိုလုပ်ချင်တာဖြစ်တဲ့အတွက် make a video about 5 most beautiful country ဒီနေရာမှာကျွန်တော်တို့ဗီဒီယိုရဲ့ကြာချိန်ကိုရွေးပေးရပါမယ်ကျွန်တော်တို့ကတော့ YouTube Short နဲ့ TikTok အတွက်ဖြစ်တဲ့အတွက် duration 1 minute ပဲသွားပါမယ်ပြီးရင်တော့ကျွန်တော်တို့က submit ကိုပဲနှိပ်မယ်ဒါဆိုရင်တော့ကိုယ့်ရဲ့ idea တစ်ခုကို AI ကနေပြီးတော့ဗီဒီယိုတစ်ပုဒ်အနေနဲ့ဖန်တီးပေးနေပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့ idea ကို AI ကနေပြီးတော့ဖန်တီးပေးလိုက်တဲ့ဗီဒီယိုတစ်ပုဒ်ဖြစ်ပါတယ်ဒီဗီဒီယိုလေးကိုအသုံးပြုဖို့အတွက်ကျွန်တော်တို့အပေါ်ဆုံးက download ဆိုတဲ့ button လေးကိုနှိပ်လိုက်ပါ start export ကိုနှိပ်မယ် start ကိုနှိပ်ပါမယ်ကိုယ်ဆိုရင်တော့ AI ကဖန်တီးပေးလိုက်တဲ့ဗီဒီယိုလေးကိုကျွန်တော်တို့ set တွေကို download ဆွဲနေပြီးဖြစ်ပါတယ်ရလာတဲ့ဗီဒီယိုလေးကို YouTube Short နဲ့ TikTok တို့မှာတင်ပြီးတော့ဝင်ငွေရှာဖို့အတွက်လုပ်နိုင်ပြီဖြစ်ပါတယ် Unearth the magic of our planet as we delve into the 5 most stunning countries globally. Italy, a country renowned for its rich history, romantic landscapes, and exquisite cuisine, is a feast for the senses. Next, we jet off to New Zealand with its breathtaking, diverse landscapes, enchanting wildlife, and warm-hearted locals that will steal your heart.